ကြားဖြတ်နဲ့လောက်ကင်မှာရက်နေတဲ့တရုတ်အတွေကြားဖြတ်လို့ခေါ်ကြတဲ့အွန်လိုင်းငွေလိမ်ကိန်းမြန်မာနားထဲသို့ရောက်လာတာတိတ်တော့မကြားသေးပါဘူးပြောရရင်တစ်တုံညာနှစ်ကုန်ဆစ်စင်ကြီးနဲ့အပြိုင်ကြားဖြတ်ဆိုတဲ့ဝေါ်ဟာရလည်းတွင်ကျေလာခြင်းဖြစ်ပါတယ်တရုတ်နိုင်ငံအတွက်တော့ကြားဖြတ်ဆိုတဲ့တရုတ်ပြည်သူတွေရဲ့လူမှုဘဝတွေတဲ့ငွေကြေးနဲ့နာဆုံးရှုံးမှုများစွာနဲ့ဘဝပြတ်ခဲ့တဲ့သူတွေတောင်မနည်းလာပါonline ငွေလိမ်ကိန်းတွေဟာတရုတ်လို digital version အစုံသုံးနေပြီးဖွံ့ဖြိုးနေတဲ့နိုင်ငံကပြည်သူတွေကိုပြစ်မှတ်ထားပြီးငွေလိမ်နေကြတယ်လို့သိမှတ်ရပါတယ်။အဲဒီကြားဖြတ်လုပ်ငန်းရဲ့ဗိုလ်ချုပ်တွေကိုဖော်ထုတ်ကြတော့လောက်ကန်ကိုသွားတွေ့ပါတယ်။လောက်ကန်ဆိုတာကမြန်မာနိုင်ငံအပိုင်းတရုတ်နေဆက်လောက်ကန်ကနေတရုတ်နိုင်ငံနဲ့ online ဂိမ်းလေလံမှုတွေကိုအဓိကပြုလုပ်နေကြတယ်တဲ့။လောက်ကန်မှာကြားဖြတ်လုပ်ငန်းကိုဘယ်သူတွေကလှုပ်ဆောင်နေတယ်လဲဆိုတော့တရုတ်နိုင်ငံသားတွေလည်းတော်တော်ပါပုံမှာပဲဒါပေမဲ့လောက်ကန်ရကြားဖြတ်နေရမြန်မာနိုင်ငံသားမှတ်ပုံတင်ကိုငွေလေးနည်းနည်းပြစ်ပေါက်လိုက်ရုံနဲ့အလွယ်တကူရတာမို့နှစ်နိုင်ငံမှတ်ပုံတင်ကန်ဆောင်သူတွေလည်းများကြမယ်ထင်ပါတယ်ဆိုတော့လောက်ကန်ရကြားဖြတ်ကီးပလေယာတွေရတရုတ်နိုင်ငံသားလားမြန်မာနိုင်ငံသားလားလက်တလော့ခွဲခြားခဲ့တဲ့သူတွေလို့ရေဘူးရဆိုနိုင်ပါတယ်လောက်ကန်ရကြားဖြတ်လုပ်ငန်းရဲ့အရေးပါတဲ့ဗိုလ်ချုပ်တနေရဘာကြောင့်ဖြစ်နေရတာပါလဲမြန်မာစေယုစုခန့်လောက်ကင်အာနာပိုင်းကိုယ်တိုင်ကလောက်ကင်ကြားဖြန့်လုပ်ငန်းရဲ့အဓိကကြသူတွေဖြစ်နေတာကြောက်ပါပဲမကြသေးမီကတရုတ်ကဖန်ဝရန်ထုတ်လိုက်ပြီးနောက်သူ့ကိုယ်သူတက်တည်သွားတယ်ဆိုတော့မြင်းရှောင်ချန်းဆိုရင်ကိုကန့်ဒေသကြန့်ခိုင်ရေးအမတ်ဟောင်းနဲ့သိန်းစိန်လက်ထက်ကကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဦးစီးအဖွဲ့ရဲ့ဒုတိယအကြီးအကဲဖြစ်ပါတယ်စေယုစုကမြင်းရှောင်ချန်းသူ့ကိုယ်သူတက်တည်ပါတယ်ဆိုပြီးတရုတ်ထံအလောင်းသာပြန်အပ်ခဲ့တာတေတော့မှသာတရုတ်နိုင်ငံသားဖြစ်တယ်လို့သိရပါတော့တယ်။အခုကြားဖြန့်အမှုနယ်ပဲတရုတ်အစိုးရကဖန်ဝရန်ထုတ်လိုက်တဲ့ပယ်လျှောက်ချိန်မိသားစုဆိုတာကလည်းစေအိုစုရဲ့အမာခံတစ္ဆာခံကိုကန့်နေကြားဆောင်နဲ့ပြည်သူစစ်တွေပေါ်ဩဇာကြီးသူတွေဆိုတော့လောက်ကန်ကကြားဖြန့်ကီးပလေယာတွေအားလုံးနှိပါဟာစေအိုစုတစ္ဆာခံနေနဲ့ပတ်သက်ရပတ်သက်ကြောင်းနေကြီးဆိုတော့တရားမဝင်ငွေကြီးရယူဖို့အမြဲတမ်းအစဉ်သင်းဖြစ်နေတဲ့စစ်ကောင်းဆောင်တွေနဲ့ကြားဖြန့်လုပ်ငန်းတွေကလည်းဆက်နွယ်နေမယ်လို့ခက်ပြက်ပြက်ပြောရင်သိမ်းများများမှားမယ်လို့မထင်ပါဘူးအဲ့ဒီလိုစေအုပ်စုအကျိုးစီးပွားဆက်နွယ်နေတဲ့သူကိုကြားဖြန့်လုပ်ငန်းကြောင့်အေးအေးယူပေးဖို့တရုတ်အစိုးရကဖိအားပေးလာတော့စစ်ကောင်းဆောင်တို့ထုံးစံတိုင်းအချိန်တော်ကြာလှည့်ပတ်ဝေးဝိုင်နေပုံရပါတယ်တတုံညာနှစ်ကုန်စစ်စင်ရေးစတင်ချိန်မှာတရုတ်အစိုးရကဘာဆိုဘာမှမသိတယ်လို့နဲ့မသိချင်အောင်ဆောင်နေခြင်းဟာကြားဖြန့်ပြဿနာကိုယူချင်အောင်ဆောင်နေတဲ့စစ်ကောင်းဆောင်တွေကိုတန်းခတ်လိုက်ခြင်းလို့ထင်ရပါတယ်တတုံညာနှစ်ကုန်စစ်စင်ရေးဟာတရုတ်အစိုးရမီးစိမ်းပြလိုက်လို့ဖြစ်ပေါ်လာတာလုံးဝမဟုတ်ပေမဲ့တရုတ်အစိုးရကစစ်စင်ရင်လုတော့မယ်ဆိုတာကိုသိပြီးမသိချင်အောင်ဆောင်လိုက်တာတော့ဖြစ်နိုင်ပါတယ်။အဲဒီစစ်စင်ရင်စတင်ပြီး10ရက်လောက်ကြာဂျမ်ဖတ်စစ်တပ်ကအမခန်းအရှုံးနေနေကြီးရင်ဆိုင်လာတဲ့အချိန်မှာမင်းအောင်လိုက်တဲ့စစ်ကောင်းဆောင်တို့ရဲ့ထုံးစံတိုင်းကို့ခေါင်းဆောင်မှုနဲ့ကို့စစ်တပ်ဖျင်းလွန်းတာကြောင့်ရှုံးတာမဟုတ်ကြောင်းခေါင်းရှောင်မှုတရုတ်ကိုလက်ညှိုးထိုးပါတော့တယ်။စစ်ဗိုလ်ချုပ်တို့ရဲ့လမ်းဘေးစပီကာစစ်ဂျုံမျိုးချစ်တို့ကိုဆန္ဒပြခိုင်းကတရုတ်အစိုးရကညီနောင်သုံးဘွဲ့နဲ့ PDF တွေကိုလက်နက်ထောက်ပံ့နေတယ်လို့စွပ်စွဲယုံနေမှာငါတို့တန်ခါနဲ့ပြည်သူကတရုတ်ကိုတိုက်ခိုက်မယ်လို့တော့အော်ဟစ်ခဲ့ပါသေးတယ်။နိုဝင်ဘာလ19ရက်နေ့ရန်ကုန်မြို့တော်ခန်းမနဲ့တရုတ်တန်ယုံတို့ရှိမှာအဲဒီလိုအော်ဟစ်ပြီးတဲ့နောက်နိုဝင်ဘာလ23ရက်နေ့မှာမြန်မာနိုင်ငံဆိုင်ရာတရုတ်တန်မတ်ကမင်းအောင်လိုင်ခန့်နိုင်ငံသားရေးဝန်ကြီးနဲ့တွေ့ဆုံပါတယ်။အေးနိုဝင်ဘာလ24ရက်နေ့မှာကိုကန့်တက်မတော် MNDAA ကလောက်ကန်ခြေစိုက်စစ်တပ်ရဲ့နောက်ဆုံးတောင်ကုန်းကိုသိမ်းပိုက်လိုက်ပြီး MMDAA တပ်ဖွဲ့တွေလောက်ကန်မြို့သို့ဦးတည်လာနေပြီဖြစ်ကြောင်းထုတ်ပြန်ပါတယ်။နိုဝင်ဘာလ25ရက်နေ့တရုတ်စစ်တပ်ကမြန်မာနဲ့ကဲ့ရဲ့တရုတ်နယ်စပ်မှာစစ်ရေးလေ့ကျင့်ပါတယ်။ဒီဇင်ဘာလ6ရက်နေ့မှာတော့မင်းအောင်လိုင်ခန့်နိုင်ငံသားရေးဝန်ကြီးတန်းဆွေဘေကျင်းမှာတရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီနဲ့တွေ့ဆုံစဉ်ညီနောင်သုံးဖွဲ့ကိုစစ်ပွဲရဲ့ရေးဖိအားပေးဖို့မြေရေကန်ထိုးခြေတလုံးဖက်လိုက်ကြောင်းသတင်းဖော်ပြချက်တွေထွက်ပေါ်လာပါတော့တယ်။စိမံမရှိတဲ့တရုတ်ကတိုက်တန်းရှုံးနေတဲ့မင်းအောင်လိုင်တက်ဂေပေါ့ရရေးအတွက်ဒီဇင်ဘာလ17ရက်နေ့ယူနန်ပြည်နယ်ကုမင်းမြို့မှာညီနောင်သုံးဘွဲ့နဲ့စေအုပ်စုကိုမျက်နှာချင်းဆိုင်ခိုင်းလိုက်ပုံရပါတယ်ပြောရရင်ကုမင်းဆွေးနွေးပွဲဆိုတာညီနောင်သုံးဘွဲ့အပြစ်ရက်ဖို့တရုတ်ကစေအုပ်စုဘက်ကရက်ကဖိအားပေးခြင်းပဲဖြစ်နိုင်ပါတယ်တရုတ်ကအလို့ကြီးဖိအားပေးရတော့မဟုတ်ပါဘူးအပြန်လန်အပေးယူတွေနဲ့အပြစ်ရက်ကြဖို့ညှိနှိုင်းစေခြင်းဖြစ်ပါတယ်တရုတ်ကလောက်ကင်ဒေသမှာစေအုပ်စုတစ္ဆာကံနေရှိနေရင်တနည်းမဟုတ်တနည်းနဲ့
ကြားဖြန့်လုပ်ငန်းတွေဆက်လက်ရှင်သန်နေမယ်ဆိုတာကိုကောင်းကောင်းသိပါတယ်။ဒါကြောင့်စေယုစုတစ္ဆာခံကိုးကန်အာဏာပိုင်တွေကိုလုံးဝအပြည့်ရှင်းဖြစ်ကညီနောင်သုံးဘွေတွေက MNDAA လက်ထက်ထိုးအပ်ဖို့ရည်ရွယ်ပုံရပါတယ်။ MNDAA အနေနဲ့လောက်ကင်ဒေသကိုယူပြီးအပြည့်ရက်မျိုးတော်လိုင်းအင်အားစုတွေနဲ့မပတ်သက်နဲ့စေယုစုအနေနဲ့တရုတ်ဖမ်းဝရမ်းထုတ်ထားတဲ့ပယ်ရှောက်ချိန်မိသားစုကိုတရုတ်လက်အက်ကလောက်ကင်ကို MNDAA လက်ကိုအပ်ဆိုတဲ့အပေးယူပုံစံမျိုးကနေမြန်မာတရုတ်နယ်စပ်ဒေသတည်ငြိမ်ရေးကိုရှေ့ဆက်လိုမှန်ရှိပါတယ်။ပြဿနာကလက်တလုံးတစ်တုံညာနှစ်ခုဆစ်စင်ရင်ကာလတွင် MNDAA သိမ်းထားတဲ့ကွမ်းလုံ၊ပန်ဆိုင်၊ကျူကုတ်၊သိန်းနီစတဲ့ဒေသတွေကိုစေအုပ်စုကဘယ်လိုသဘောထားမလဲဆိုတာရှိပါတယ်။ MNDAA ကစခန်းသိမ်းတိုက်ပွဲတွေဆင်နွှဲခဲ့တယ်ဆိုတာအသက်တွေငွေတွေပုံအောင်တိုက်ခဲ့ပြီးမှရရှိခဲ့ခြင်းဖြစ်တယ်လို့တစ်တုံညာနှစ်ခုဆစ်စင်ရေးကနေတစ်ချိန်တစ်ခါမှမရခဲ့ဘူးတဲ့မြန်မာပြည်သူအားလုံးရဲ့နိုင်ငံရေးထောက်ခံမှုကိုရရှိခဲ့ပါတယ်။ဆိုတော့သိမ်းထားတဲ့စခန်းတွေရဲ့တချို့တဝက်ကတော့ပြန်ဆွတ်လွတ်ဖို့ခက်ခဲမှအသေးကြပါပဲ။နောက်ပြဿနာတရက်ကဒီနေ့ထိတိုင်းတရုတ်ကဖမ်းဝရမ်းထုတ်ထားတဲ့ပယ်ရှောက်ချိန်မိသားစုကိုစစ်ကောင်းဆောင်တွေကတရုတ်လက်ထဲမှာအပ်သေးပါဘူး။စစ်ကောင်းဆောင်တွေကသူတို့သဆိုးရှည်ရေးနဲ့ပယ်ရှောက်ချိန်မိသားစုကိုအလဲထက်လောက်ရမှာဖြစ်တယ်လို့ပယ်ရှောက်ချိန်ကိုတရုတ်လက်ထိုးအပ်လိုက်မယ်ဆိုရင်လေလောက်ကန်ကြားဖြန့်စရာမှာစေအုပ်စုဝင်ရဲ့ပါဝင်ပတ်သက်နေမှုတွေပေါ်သွားမှာကိုလေစိုးရင်ရပြန်ပါတယ်အခုလက်တလောမျက်မြင်တွေရပြောရမယ်ဆိုရင်ကုမင်းဆွေးနွေးပွဲပြီးနောက် MNDAA ရဲ့ထိုးစစ်တွေရက်နေတာတွေ့ရပြီမဲ့ TNL နဲ့ AA ကတော့ဒီနေ့ထိတိုင်တိုက်ပွဲဝင်နေတာတွေ့ရပါတယ်ဒါအပြင်ကုမင်းဆွေးနွေးပွဲပြီးညီနောင်သုံးဘွဲ့ရဲ့ထုတ်ပြန်ချက်ကမြန်မာပြည်သူတွေရဲ့နိုင်ငံရေးရည်မှန်းချက်တွေကိုဘတော့မှလစ်လျူရှုမှာမဟုတ်ဘူးဆိုတာကလေတစ်တုံညာနှစ်ကုံစစ်စင်ရေးရဲ့အနာဂတ်ကိုဖော်ပြနေပါတယ်ဆိုတော့ကတရုတ်နယ်ကရဲ့တရုတ်နယ်စပ်မှာရက်တည်နေတဲ့ MNDAA ကတရုတ်လူကြခဏတဖြုတ်အပြစ်ရခြင်းနဲ့စေယုတ်စုနဲ့ညှိနှိုင်းမှုတွေလုပ်နေပေမဲ့လောက်ကန်ကိုပြန်ရရင်ပြီးပြီဆိုတာမျိုးမဟုတ်ကြောင်းနားလည်မိပါတယ်ဒါအပြင်စေယုတ်စုနဲ့ညှိနှိုင်းမှုအပေးယူအစဉ်ပြေဖို့ခက်ခဲတယ်လို့ရေရှည်အပြစ်ရဖို့ဆိုတာလေပိုလို့တောင်ခက်ခဲပါလိမ့်မယ်ပြောရရင်လောက်ကန်မှာကြားဖြန့်ကင်းစင်နေဇာဒေတာလေဒီငယ်ညီနောင်သုံးဘွဲ့နဲ့နှွေဦးတော်လိုင်းရေးမပတ်သက်စီပဲစေအုပ်စုလေအသက်ရှူချောင်စီဆိုရဲတရုတ်ရဲ့ချင်းကပ်မှုဟာတရုတ်နီးတရုတ်ဟန်နဲ့စိတ်ကူးရင်ချင်းသာဖြစ်ပါလိမ့်မယ်ဟုတ်ကဲ့ထုံးလင်းရဲ့ဆောင်းပါးကိုကျွန်တော်နှွေလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဘူး